အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့အခုပဲကျွန်တော်တို့ဒါ EFL Cup ပဲ final ပေါ့နော်အဲ့တော့ကျွန်တော် Wembley အားကစားကွင်းကြီးမှာကျွန်တော် Liverpool နဲ့အသင်းနဲ့ Chelsea အသင်းနဲ့ကျွန်တော်တို့ဒါပထမပိုင်းပြီးသွားပြီပေါ့လေကျွန်တော်ပထမပိုင်းပြီးမှာကကျွန်တော်ဒီနေ့ဘောလုံးပွဲကြည့်တာနည်းနည်းလေးနောက်ကြတယ်ဗျာပြန်လဲရောက်နေတဲ့အတွက်ကြောင့်ကျွန်တော်နည်းနည်းနောက်ကြပါတယ်ဒါပေမဲ့ပြန်ကြည့်တဲ့အချိန်ကျတော့လည်းဟိုကျွန်တော်နည်းနည်းလေးဘယ်လိုခေါ်မလဲကိုကြည့်လိုက်မကြည့်လိုက်ဖြစ်သွားတယ်ပေါ့နော်ဟိုမှာလှုပ်ရှားလေးတစ်ခုရှိတော့လှုပ်နေနေဆိုတော့အဲ့မှာကအာ Graven Fesh ကတော့ထန်းစင်နဲ့ထွက်သွားတာတော့တွေ့တယ်သူ့သတင်းအတိအကျတော့မသိဘူးတော်တော်လေးဟိုထန်းစင်နဲ့ထွက်သွားရတယ်ဆိုတော့အနေအထားတစ်ခုကတော့ဒါ TI တန်ဟာနည်းနည်းဟိုပေါ့နော်ကြီးကြီးမားမားဖြစ်သွားတဲ့အနေအထားတစ်ခုကိုတော့တွေ့ရတယ်ပေါ့နော်အဲ့တော့ပထမပိုင်းမှာကကျွန်တော်ကြည့်လိုက်တဲ့အချိန်မှာပေါ့ဒီ Ball Position ကတော့ Chelsea ရဲ့တော်တော်လေးတအပေါ်ဈေးကနေကစားနေရပုံစံလေးတွေတော့တွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ Graven Vex အစားကျွန်တော်တို့ဒူလဲမသိဘူးရဝင်လာတာညောအဲကျွန်တော်လူသားလဲလိုက်တာတော့ကျွန်တော်ဒီစားမကြည့်လိုက်ရပါဘူးဒါပေမဲ့လည်းကျွန်တော်ကြည့်လိုက်တဲ့အချိန်ကတော့ပေါ့မိနစ်40နီးပါးလောက်ကနေဒီစားလေးပြန်ကြည့်လိုက်တဲ့အချိန်မှာတော့ Gabo တလုံးခေါင်းတိုက်လိုက်တာတိုင်ထိထွက်သွားတဲ့အလုံးတော့ကျွန်တော်တွေးလိုက်တယ်အဲ့တော့အကုန်လုံးကိုပေါ့နော်ကျွန်တော်မြင်ရသလောက်အနေထားလေးကိုကျွန်တော်ကြည့်ခဲ့ရသလောက်အနေထားလေးကိုသုံးသပ်ရမယ်ဆိုရင်တော့ဒါကျွန်တော်တို့အတင်တော်ခက်ခဲကျွန်တော်ပြောခဲ့သလိုပဲအဲရုံးကန်နေရတဲ့အနေထားရှိတယ်အဲကျွန်တော်ဟိုပေါ့နော်စားထိုးစရာလူစားလဲစရာနေရာမှာလဲဆာလက်တို့ဒါဝင်နူးနဲ့ဆိုလဲပါမလာဘူးအဲနောက်ပြီးတော့ကာတစ်ဂျုံတို့လဲပါမလာဘူးအဲဆာဝတ်စ်လိုင်းတို့လဲပါမလာဘူးအဲ့တော့ကျွန်တော်တို့ကတော်တော်လေးကိုရှိတဲ့လူနဲ့ပဲအဲအဆင်ပြေအောင်ကြိုကြလိနေရတဲ့ပုံစံတော့ရှိတာပေါ့နော်ကြည်ကြက်လုတ်ပြီးတော့ကန်နေရတဲ့အနေထားတော့ရှိတာပေါ့အဲ့တော့နည်းနည်းလေးဟိုပေါ့ဟိုစိတ်လူချားစရာတော့ကောင်းတာပေါ့လေ Chelsea ကလည်းတကယ်ကိုအင်ပီအပြည့်နဲ့တကယ်ဟိုဖိဖိစီစီနဲ့ဟိုတကယ်ကန်နေတဲ့ပွဲတပွဲဖြစ်တဲ့အတွက်ကြောင့်ဟိုကြည်ရတာတော့ဟိုဘောလုံးကရွေလျားမှုမြင်းမြန်ဆန်ဆန်လေးကြည်နေရတာပေါ့လေအဲ့တော့ဟိုကို့မှာ reserve in ကနည်းနေရလေးတခုကတော့စိုးရိမ်စရာရှိနေတာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒါဟိုပေါ့ဒါ second line app လောက်နီးနီးအောင်ဟိုကျွန်တော်ထုတ်သုံးထားရတဲ့အနေထားတစ်ခုရှိနေတော့လေအဲ့တော့ဟိုဘာပြောဒုတိယပိုင်းမှာကျွန်တော်တို့ဒါ clock ရဲ့ new view ကအပြောင်းလဲတစ်ခုနဲ့ကျွန်တော်တို့ပြန်ပြီးတော့ဒီပွဲကိုစိုးမိုးသွားနိုင်မယ်လို့တော့မျှော်လင့်ပါတယ်အားလုံးဒုတိယပိုင်းမှာဆက်ပြီးတော့ရင်ခုန်ကြအောင်ခင်ဗျာ you will never walk alone ပါခင်ဗျာ